In sinh thảo mà lưu mà xe lô, nai ngay ở trên nào rồi, nè thằng ở tí tí thằng xuyên bằng lại đá cháu, mì đá dù vui nè, thằng huynh xa trời vụ ở khắc khế phía nè cháu vare, tí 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 ngủ lô, mê nhu ngạp bê bộ cháu vare xế. Sẽ thật là, anh đang bị tên thị cháu cả là đuôi, in sinh thằng cụ rẻ gà bê, ở trên nào tao khuôn đá thằng lô thị phía là bì, ở mẹ dù gà, anh đang tên nào sáng chinh thằng cháu khẳng ghê là nè ngay ở trên nào rồi phía cháu vare, nè đánh lê, nè ngay mù nè phán là tê yếc của xe nè chì bì xì ra cháu. In sinh thảo mà lưu xeo rẻ anh đi nè, nè thảo nè gô bộ bì thảo mèo nà rẻ quý vầy mà bì lô nì bà rẻ. ဘုရားကျေးဇူးတင်ပါတယ်ကျွန်တော်တို့အဝင်ရတဲ့နေ့ကိုဒီကနေ့ကတည်းကအဲဒီကအဲဒီမှာဟာဘုရားဒါနေအစားဖြောင့်ဖို့တပုံထောင်မျိုးပြောင်းဖို့ပြောပြတော့မှာဆိုတော့စတဲ့ဖြစ်တယ်အခုကတော့အားလုံးထွက်တာနေဝင်လာနေရအဝင်ရနေရတယ်အထက်ကရှိကြတော့ပြီးရေမှုမှာတနေ့တိုင်းနေ့ခန်းတဲ့နေရတယ်အခုအဲဒီထဲမှာလို့တောင်းနေပြန်မှုနဲ့ပတ်သက်တဲ့ဟိုဟာသိမ်းမရှိတော့အခုနောက်ပိုင်းများများလို့ဆိုတာငါလည
ွင်းတွေအတွက်လဲလိုက်ဖို့ခက်ခဲနေကြပါတယ်ချိန်မရောဖက်ပေါ့နော်ပထမတစ်ခါပြောင်းလိုက်ရတာတော့အဲ့ဒီမှာလဲသူနလလောက်နေလိုက်ရတယ်ပြီးတော့လဲတာယာရီထောင်ကိုပြန်ပြောင်းလိုက်တယ်နှစ်ခါရှိပြီပေါ့နော်ပြောင်းနေရတော့ဘာကြောင့်ခဏခဏခိုးချွေးဒီဖေးလုံးလဲတော့ကျွန်တော်တို့လဲတိတ်တော့နားမလဲနေဝေးထောင်ကိုပို့လိုက်တော့ကြာကျွန်တော်တို့အတွက်စီးပိုးရတာကြီးအရန်ခက်ခဲသွားတယ်ပေါ့နော်အဲ့ဒါချိန်မရောဘက်ပါပဲရောက်သွားတဲ့အချိန်မှာတော့လုံးဝမလိုက်နိုင်တော့ပေါ့နော်အရန်ဝေးရတယ်ပြီးရင်လမ်းကြီးမှာလဲအနေရတော့များတာပေါ့ဒီခေတ်ဒီခါနဲ့ပြီးတော့ကုန်စည်နှုံးနေတဲ့မှုကြောင့်အများကြီးပြေသွားတာပေါ့ခုနကပြောလမ်းသွားတဲ့တောက်လျှောက်ကောပုံကြုံရေးအရာကောပြီးတော့စည်နှုံးကတဲ့အရာကောဒါဆိုခက်ပြီးပါတယ်ခြေရသူနဲ့လို့အဆက်တွေ့ရဖို့ဆိုတာလည်းတော်တော်ခက်တယ်သူတို့ဒီကလို့အဆက်တွေ့ရဖို့ဆိုရင်စာရင်းစာရီလာဖို့ဆိုရင်တော့စာတစာကိုတစ်လလောက်စောက်ရတယ်ပေါ့အထဲမှာလည်းသူဒီကစာရင်းစောက်ရည်တိတ်တော့အဆင်မပြေတော့ဘူးပြီးခဲ့တဲ့စနေနေ့ကအင်းစိန်ထောင်ကနေတာရီထောင်ကိုနိုင်ငံရေးအကျဉ်းသား200နဲ့အကျဉ်းသူ90ရွှေ့ပြောင်းလိုက်ပါတယ်အရှိခံရသူအများစုကထောင်ချပြီးသားတွေနဲ့ထောင်ထဲမှာထိမ့်ရခက်ခဲသူတွေကိုအဓိကထားပြီးရွှေ့တာလို့ဆိုပါတယ်။မိသားစုတွေအနေနဲ့လမ်းခရီးခက်ခဲတာနဲ့ကုန်စည်နှုန်းကြီးမြင့်တာတွေကြောင့်အများစုကထောင်ဝင်စာလိုက်တွေ့ဖို့မတက်နိုင်ပဲဖြစ်နေကြပါတယ်။လူတွေကလည်းသူတို့ကနေရာမနေမတော့ပဲဟာသူတို့ပြီးတော့ဒီ normal တစ်ချက်တည်ရတာကျတော့အထဲမှာမျိုးသူတို့ကမငြိမ်တဲ့လူတွေကိုရွှေ့တာများတယ်တည်ရတာသူတို့ပြောစကားပေါ့နော်။ဟိုညီမတို့မေချာဘီရဲ့လူတွေရွှေ့တာများတယ်သူတို့အကုန်မထားဘူးပေါ့နော်ဒီထောင်ထဲမှာလည်းစိတ်ထောင်မှာလည်းကျန်ပြောပဲကျန်နေတယ်လို့ပြောကြတယ်အဲ့ဒါကြောင့်မို့မေချာကလည်းအကုန်လုံးထောင်ပြောင်းရွှေ့လုပ်နေလို့ပြောမသိရောဒါတော့စားလို့ရတာပေါ့ဒီထောင်ကရွှေ့တာဒါအသက်ရှင်နေလို့စားလို့ရတာပေါ့ဒီအဟာရဖြစ်လာဘာညာလားဆိုတော့လောက်ရအရင်ရောမဟုတ်ဘူးနိုင်ဘူးဒီခေတ်ဒီခါနဲ့ပြီးတော့ကုန်စည်နှုန်းနေတဲ့မှုကြောင့်အများကြီးပြေသွားတာပေါ့ခုနကပြောလမ်းသွားတဲ့တောက်လျှောက်ကောလုံကြုံရေးရာကောပြီးတော့စင်းနှုံးကတဲ့အရာကောဒီလိုဆိုဖြစ်ပြီးပါတယ်အင်းစိန်ထောင်ကနေပြီးခဲ့တဲ့ဩဂတ်စ်လကနေစက်တင်ဘာလ26ရက်နေ့အထိနိုင်ငံရေးအကျဉ်းသား800နီးပါးကိုနေထောင်အသီးသီးကိုရွှေ့ပြောင်းလိုက်ပါတယ်2022ခုနှစ်အာဏာသိမ်းချိန်ကနေအခုနှစ်စက်တင်ဘာလ26ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း 12,500 ကျော်ရှိပြီးအဲ့ဒီထဲက 1,500 နီးပါးထောင်ဒဏ်ချမှတ်ခြင်းခံထားရကပြန်လည်လွတ်မြောက်လာသူ 3,100 ကျော်ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း ABB မှတ်တမ်းတွေအရသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ